ပါမေဆရာတိရဇင်ပေါလုခမကျေးဇူးတော်ရှင်အကမ္မပဏိတဘုဂုဆရာတော်ဖျာကြီးဥပနိတယခန္တဝိတာဖြစ်တော်မူတာဘုဂုမန္တလေးဘုံရမှုဆေရာကုန်တောင်းတာနေပြီတော်ပြုလေကြောင့်မေဟိတရဓမ္မရတိဘုဝေတာကြောင့်တာကြီးများဤဥစည်းပရနာနာယကကျုံနိုင်ငံတော်အကမ္မကမ္မထာနာစရိယမဟာဓမ္မကတိကဘုဇနာဟိတတရ ရဏမြတ်သုံးပါးနှင့်တကားဆရာတခင်ကျေးဇူးရှင်ဖြစ်တော်မူသောအရဟံတ္တသုမုဂုံဆရာတော်ဘုရားကြီးဤညံတော်အာယိမတ်၍ရှိခိုးဘုရားဘုံရမရတော်ရင်ဒီဟုသောဘုသောအန္တတက္ကေသဗ္ဗနာမဂါရဝဟုသောကံစေရနာတရပညာဝိရောဓကြောင့်မိမိတို့လိုရှိအပ်တောင်းတာအပန်းစင်အမြတ်တို့အတော်
ဒုက္ခကတိနှုတ်၏ချုပ်ရာတိယံယိယံပြတ်တော်နိဗ္ဗာန်တို့၎င်းတထောင်၅၀၀ကိလေသာအညေခြေတို့၏ချုပ်ရာယိယံတိယံပြတ်တော်နိဗ္ဗာန်တို့၎င်းမိမိတို့ယောသာဇေဘောမြာဇေအထုတ်ဆက်ပြတ်တော်ဌာနတိလာသမေတဝိပဒနာဉာဏ်သည် လင်မြတ်စွာမဉ္ဇဉ်တို့ခြေသူပြုရွေနိဗ္ဗာန်သို့မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြစေ။အဟံဗန္တေတိတရဏေနာသဟ ထင်္ဂသမဏဂတံဥမောတ္တသီလံဓမ္မယာစာမိအနုကံကတဝါသီလံတေတမေပန္တေဒုတိယံပိ တတိယံပိဟံဗန္တေတိတရဏေနာသဟအထင်္ဂသမဏဂတံဥမောတ္တသီလံဓမ္မယာစာမိအနုကံကတဝါသီလံတေတာ ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံမိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံမိဓမ္မံတရဏံဂစ္ဆာမိ တုတိယံမိသံဃံတရဏံဂစ္ဆာမိတုတိယံမိဗုဒ္ဓံတရဏံဂစ္ဆာမိတုတိယံမိသံဃံတရဏံဂစ္ဆာမိတုတိယံမိဗုဒ္ဓံတရဏံဂစ္ဆာမိတတိယံမိဓမ္မံတရဏံဂစ္ဆာမိ တတိယံမိသံဃံတရဏံဂစ္ဆာမိတတိယံမိဗုဒ္ဓံတရဏံဂစ္ဆာမိတတိယံမိသံဃံတရဏံဂစ္ဆာမိတတိယံမိသံဃံတရဏံဂစ္ဆာမိတိတရဏဂမနံပရိပုံဏံခန္ဓာတိပါဒဝိရမဏိဒိက္ခာပရံသမာရိယာမိ အာဒိနာဒနာဝိရမဏိသိက္ခာပရံသမာရိယာမိအာဒိနာဒနာဝိရမဏိသိက္ခာပရံသမာရိယာမိအဗျမစရိယာဝိရမဏိသိက္ခာပရံသမာရိယာမိမုသာဝါဒဝိရမဏိသိက္ခာပရံသမာရိယာမိ သုရာမိတယမေသပမာရဒနာဝိရမဏိသိက္ခာပရံသမာရိယာမိဝိကာလဘောဓနာဝိရမဏိသိက္ခာပရံသမာရိယာမိ
Nisa. Hida. Wadida. Viduga. Radana. Malaganda. Vilebana. Harana. Mandana. Vivudana dana viramni de gabranda Mariyami. Osa dena mahadena viramni de gabranda Mariyami. Siwida. Sada manobi. Te gabranda. Nasa zami, Ashimbeya, Yadavidododi, Adakube, Sonya Nyadole, Yaku Sausha, Saudi Bipiedo, Karanagondombane, Shisonda, Tiladom Yadugu, Tayana Sin, Tayatain Sin, Alube Sin, Yida Chadin, Amyawidin, Achayadwin, Painchadadi, Kala Aleo Swa Mason Ludova Paya Idame Bonya Adawa Kaya Wahan Hodu Idan Bonya Vaga Tava Dadana Asima Tidharani Nada Dingadamana Gadam Bodhada Paramara Dilandaman Darukan Gadawa Abhamadi Na Dhamarida Kandiyawe Salai Jaya Aung Diyana Lungdhinsya Diyya Ve Ayyum Yuja Shani Urame Sadhanaro Ne Narang Aya Chalse Kunne Kunne Yamaru Yoha Kodadare Thonuya Shise Ngagune Dhamula Da Ngaya Ne Kredagare Narang Nase Do Nombala Dase Kunne Ye Daujya Ne Yangudani da ilagumine da gong su grego jiwa. Yangumali amyala. Mandani medaunde. Tamarandi moibadana ita. Jongdai doji adwenai. Shinomya budai duroja. Randa desu mugu siarobiaji umanidiago kanyu yue. Yedari majija kondo. Siyaro dhangaro shimya miyane Legumyo nevo mubiyo yue limeliya ma shijya kondo Siyaro dhangaro shimya do yi bongye kanyi medda ye O wada yidugu kulo yue Nyuanengalung sanya dhamma dhandi Mugo yuvadana yita chaunda yi se taito yi Rivri mahanayaka chyo Aga Maha Kamadhana Sariya Mahadamakarika Bhavusana Ita Dada Pirembi Bhadadana Bhukachyo Dhamadhanti Naikajo Sero Vyaji E Ova Dago Khanyu Yue Varunvapakala Ladhimabhya Siyen Chimba Kilo Ato Tungde Khunde Chimyao Dhamma Dhandi Mugo Yivadana Ninyalu Dhe Lobe
Saya dunia sekam wajib ini. Padamau sondo awada pemweni. Padamau sondo awada pemweni nai. Yogi doi lain aja nombaya awada daya dhamma miyaku. Nayu madaya mabium mima daya bayi shimpi domu do donloga doda. Tapi yang biasa biasa kurang biasa kongnau ayam biu yue, alamel lauliri cip binamoda dah dong cembien, ninya biasa siku buso kerolai jawangsu, namo dada agawada ada. ชโนมยบุได้ดูรอจ้าแรงดอดสูมุกุสยาโรบยาจีอีญาโนอุทิมาดาบิโฮจ้านายุมาดาจามาพิลิดอจ้องสยาโรบยาอีดาดิโกโนมุเกโตมุลานเนบยาเลงาสัมบุเนโอยดานเนดนาอิงาสัมบุนกุรุกุญญาพยาบยาโยบะบุโตบี อารมณ์เมื่อเราชีวิตเรียกชาติมีอะไรต่ออิริยาบถเพียงเสียงนั้นดูท้ายบีฮอจัลแดนโตเทียดมาเมียบุอายุนวัสิมตัวเบสเลนอายุมาดานเนียบาบีอารมณ์โยกย้ายบังตุลาคงนู ที่นี่อุดรนุเสียดายในเช่นบาบิโลนโตเทียสกังบวยจีอีพระมาอุดรนุโอวาดาพุ่มเวนนีจังจูได้ใส่เนจิงกาตมียามาชโนมยบุได้ดูรอจ้าแรงดาเดสุมุกุสยาโรบยาจีอุบานิดยากุขันยูยู ยิ่งดาเดมาชิจากุนดาเสารดังอารมณ์ชิมยามยานเนลิเวลิยามาชิจากุนดาเสารดังอารมณ์ชิมยาดุยบุญยังยิ่งเมตตาเย่โอวาดาเยดุกุคุลงยุ่ยตร
لغانو دنو يجدرو عشان دما راندي نايكا جو سيارو بياجي او عداني اني جنين جابا اوزن مياجي دو سبيمي يوغي روي لائنا جنون بويا او عدا ديا دما مياغو ديا سيغان وين ديا عدو ولان دما دمين ناو بودو جا كوندو يرو نو نو سيارو تنغرو شمي امياني دو دقوا تادنا نووين ໄຂຂາຍင်ສຍາລີມຍາອະປາວິນອະລົງດໍພະຍາດະກາພະຍາມາຈ້ອງດະກາຈ້ອງອະມາອະລຸດະກາລຸມາມຍານະຕາຍນູຕາຍນາມິບາຍີກຸມມົນມະສວຍດໍມິດໍບ້ອງດູກາດຽວດໍມາມຍາກູນາເລນານາຍຍາບາດີນາເດຕາຍເລເບຕິໄນຍາບາຊີຕິເດອະຕາຍເລເບຈິນໄນຍາບາດີຈິນເດຕາຍເລເບດູລະກ້ອງດູອີ نادى ديا جندى ديا ادوس ديا دوتي دوغا كادين شوني هابيدى مني بان اي اجي دوغا نيفي بادي لوغمي عشو بنما مدى اطي دى مدى بدنى بين جندى دمى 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 هريان لون أي جيلن تان شيني مي بيدو بيو جيني ميوانين عن باوين غوانين عن ديدي ما دو جون خاندان يادي كجي دو ما بي ما جولوا غا آلون جم ما چن تا سوا بي تادن نا بيو نا جابا سي كري روزن نو دي با ตนเนี่ยคนเนี่ยจริงเหมี่ยวเตียสกันมวยเดิมมาอุเซนโนขณะดูดาวิปัตตนาดูดาเตียนาจินเตียอัตถุชินโนอเปญมาวิยาวะสะเมียซ้องเยจินสุวิดาอุเซนโนจ้องไล่ตาเดิมมาตันตนาธุลงแมเมียซ้องเยเลชิดาตังฆาโรเมียเตียนาเตียถ่ายญาเดอะลุงโตยอกิเมียสุสุปองอุเซนโน ดาอลงหาจ้องไดตันหา35บาบ่ทีละอุเซนโนสกะวนตันหาก็တော့38ပါနောက်ตานนะนวนอธิกายังศาลีบา35ပါရှိနောက်อมยุทธยอกิเราอุเซนโน20เนี่ยมา4อุตอปริตติดิดาเตยานาเตยาทุจาเฮ้นอกตะกะอุเซนโนอมยุทธมิยอกิเมียกะอุเซนโน ဒီမှာတရားနဲ့မှာ၄၀နဲ့မှာ9ဦးပေါ့ဗျာเนาะအဲနောက်တစ်ခါဦးဇင်းတို့စီမံရေးရုံးအဖွဲ့ကတော့ဒါဒီဘက်မှာတော့16ဦးပေါ့เนาะအဲနောက်တစ်ခါဦးဇင်းတို့ဝေယဝတ်စာချက်ပြုတ်ရေးအလုံးက35နဲ့မှာ10ဦးရှိတယ်ဒီတော့အလုံးစုစုပေါင်းအလုံးတော်ပြည်သက်တွေဟာ1250နဲ့မှာ10ဦးတိတိ ဒါသာနာပြုလုပ်ငန်းတွေအဆောင်ရကြတယ်။ဒီတော့သာနာပြုလုပ်ငန်းတွေဦးဇင်းတို့ဆောင်ရကြတော့မယ်တရားထိုင်ခြင်းတရားအထုတ်ခြင်း။ဒီတော့ဒီလုပ်ငန်းတွေလုံးစက်ကာလမှာသူတော်ကောင်းတို့ဦးဇင်းတို့တရားထုတ်တဲ့ယောဂီပဲဖြစ်ဖြစ်ဝေယဝတ္တဆောင်ရကြတဲ့အလုံးတော်ပရိဒါဆွမ်းဆောင်ရှင်များပဲဖြစ်ဖြစ်အပြင်းများကင်းဝေးပါသေးခြင်းဒုက္ခကတဲ့ချုပ်ညံ့ရဖြစ်တဲ့မျက်နှိပ်ပဲကိုရှောက်လန်
ကျွန်တော်ကဆိုပြီးတော့ဗုဒ္ဓလိုတော်ကြာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးရဲ့ဥပနိဒေယတိုင်းဇေနုကျေးဇူးတော်ရှင်ဓမ္မတန်တိနာဂယုတ်ဆရာတော်ဘုရားကြီးကဦးဇင်းတို့ရိတ်တာဌာနကြီးတွေအပြင်မှာတရားစခန်းဝယ်တိုင်းတရားစခန်းဝယ်တိုင်းဒါတရားစခန်းဝယ်မဆက်ခင်တရားကျွတ်တင်ခေါ်ပြီးတော့ဩဝါဒဆိုတာဒါဦးဇင်းတို့ပေးရခြင်းဖြစ်ပါတယ် ဒီလိုဩဝါဒဆိုတာကတော့ယောဂီတို့ရဲ့လိုင်းနာကျင့်သုံးပွဲရာဩဝါဒတရားဓမ္မများအဲ့တော့သူတော်ကတော့ဦးဇင်းတို့ကျင့်သေးဝိပဿနာတရားအာထုဇေဝိပဿနာတရားကိုအနောက်ရှက်ကင်းကင်းဖြင့်အလုံးလုံးနိုင်ရန်ဆရာတော်ဘုရားလည်းမြေရမိတ်ပါတယ်အဲ့တော့ဒီဘက်ကသူတော်ကတော့ဦးဇင်းတို့မိခဲ့ဟာတိလိုပဲဂိုင်ဂိုင်မတိလိုပဲဂိုင်ဂိုင်
هلا توي تدي كارو تيدوله بوما بيم تيدوله بوما بيم. تايو أبي سورة لي تجاي مه تيلو به جولون جولون مه تيلو به جولون جولون. هلا دي أبي يه جان جولي كارو بيان لي ميرو. تام بيان تايو مودي كا لاما بيم. تايو دلوان وسنو دي ما نيدا كلا أبي ما. أبي كينغي مه لولون همازي جين. ခန္ဓာညာဝိပဿနာတရားတွေရှုခဲ့အခါမှာကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးမင်းတို့ပေါ့ဗျာသူတော်ကောင်းတို့ဆင်းတို့ဟိုကိုကတော့တန်ရှင်းစေခြင်းလို့လျှော်လိုက်တာဒါပေမဲ့အလျှော်မတက်တော့လျှော်ရင်းနဲ့ညစ်လို့ဖြစ်ရတယ်တခါကြွရတယ်ဒါကြောင့်လျှော်ရင်းနဲ့ညစ်တာတွေဖြစ်ရလေအောင်ဒါဲသူတော်တို့ရှိပိုင်းမှာဒီနေ့ဒါဩဝါဒကိုဒီရှားလေးနိုင်ပါဘုမာပြေနှုတ်စင်းတို့ ကျေးဇူးတော်ရှင်ဓမ္မရဏနာဂယုတ်ဆရာတော်ဘုရားကြီးဒါဓမ္မသုံးနေ့မှာဩဝါဒပေးခြင်းဖြစ်ပါတယ်ဆရာတော်ဘုရားကြီးတရားနောက်ကြတဲ့တရားဥစဉ်တို့ဆရာတော်ဘုရားကြီးဩဝါဒတန်ဒီနေ့တဆင့်ယောဂီတို့ရဲ့လိုက်နာခြင်းသုံးပွဲရများကိုဟဲအဲ့ဒါသူတော်အောင်တို့ကကျေးဇူးဆက်သောမှာဖြစ်ပါတယ်တရားသူတော်အောင်တို့ဆင်းတို့ကတရားရှုမှတ်တဲ့ခါတရားအားထုတ်တဲ့ခါမှာအဲ့တော့လာတဲ့ဥပ္ပိကျေရွယ
دو يابو يا دوكو لاغيرا تيو سانا ودو كينا من كما ناتي ستي سانا ريا بينتان يا بوكو يا ايا هام بشناينا مشيوام تيو زي سانا دالي دوم بيوسيني دوغونو نو هادا ديا سكان لادا ديا ايدا لادا ديا سودا دوغونو بالو جنو لي الون بيوا بالو جنو لي เฮ้อเราเนี่ยนิพพานกูรู้จริงเนี่ยนิพพานกูยาจริงเลยส่วนเนาะแค่นบัติกะเราเนาะอมุกิสสะไม่มีบาเนี่ยเธอเดอมุกิสสะเนี่ยตึกไปแล้วไม่หาได้ปุคคะเฮ้อเรานิพพานเนี่ยวีจองมั้ยไอ้ปุคคะตะกะเราตะยอมโลอุเซนเนี่ยอังคุตระนิเกสระกะนิพพานมาปุระกะนบัติเดอมุกิสสะไม่มีบาเนี่ยเฮ้อเรานี่ดิยะกะนี่ซะไปแล้วตรองอุเซนโน အမှုကိစ္စတွေကိုရှော့နိုင်မြတ်အလုံးကိုရှော့ချတယ်ဒါကိုအမှုကိစ္စမများနဲ့လေဟဲဒီမှာဦးဇင်းတို့ရည်တာဌာနအတွင်းမှာနေတဲ့ကာလအတွင်းမှာဘုရားတွေ့တော်တို့ဆေရတိုင်တဲ့တရားတို့ပါတော်မယ်ဘုရားအဲ့တော့ဆေရအတွင်းမှာဘုရားတွေ့တော်တို့ခန္ဓာညာဝိပဿနာတရားတွေအလုံးလုံးပါတော်မယ်ဘုရားဟဲဒီမှာဦးဇင်းတို့လူရှင်လူမအလုံးသောသူတော်ကောင်းများကနေပြီးတော့သူတော်တို့လူတန်းတာတဲ့အိမ်မှာအကြောင်းဆောင်တည်တည်မှာအေ
ဟာဒီပြောတော့ဟိုကမြောင်းမယ်ဒီဘက်မြောင်းမယ်ဒါတွေမလုံးလိုက်နဲ့ဟဲနောက်ဟိုဘက်ဆောင်းလဲခြင်းနဲ့ဒီဘက်ဆောင်းလဲခြင်းနဲ့ဒီတော့ကြီးလိုက်တော့အဲ့ယောဂီကအမှုကိစ္စတွေသိမြားနိုင်တရားမရနိုင်တော့တေတရားရခြင်းနဲ့ဆိုရင်နိဗ္ဗာန်ရောက်ခြင်းနဲ့နံပါတ်1အမှုကိစ္စမမြားပါနဲ့ဟဲတော့ဟိုဘက်သွားခြင်းဒီဘက်သွားခြင်းဟိုလုံးခြင်းဒါလုံးခြင်းအရှင်မြတ်ဒီလိုတို့ကတော့နေတဲ
ဟာရှင်များဒီကတော့ဒီအကြောင်းကြီးငယ်ကိစ္စကပေါ်လာလို့ဘုရားဘယ်လိုကိစ္စတွေဦးဇင်းတို့ကြောင်းလိုက်တာဖွင့်ပြလဲဆိုရင်ဟောဒီဘမိမိတို့တကယ်ကျမ်းမာရေးမကောင်းဖြစ်လာဘူးဟဲနောက်တကမိမိတို့ရဲ့ဆက်ဆက်တဲ့မျိုးတွေကအကြောင်းတစုံတရားရှောင်လွဲ့လို့မရတဲ့အရာကိုပေါ်လာခဲ့ရင်ပေါ့ဗျာနော်ဟောကျန်တာကတော့ဒီလိုအလူပိုးလေးသွားလိုက်အောင်ပါဗျာ ဒါတွေကိုရှောင်ရင်အောင်ပြောတာနော်ဟဲဒါကြောင့်မလို့ဦးဇင်းတို့တန်းနိုင်တဲ့ဘက်တော့ဒီစိတ်ရဲ့အတွင်းမှာဘယ်လိုကိစ္စတွေပေါ်လာငါတရားကိုတစိုက်မမှအထုတ်မယ်ဆိုတဲ့ဒီစိတ်တည်းလေးကိုတော့အမြဲမွေးထားပါဟဲအနံပါတ်တစ်ကအမှုကိစ္စမများနဲ့တရားတော့အမှုကိစ္စများတဲ့ပုဂ္ဂိုလ်ဟာတရားမရနိုင်ဘူးတရားဆရာတော်ဘုရားကြီးကခင်ဗျားတို့အမှုကိစ္စနေအောင်လုပ်ကြပါပြီပရိဘောဓတွေနေအောင်လုပ်ကြပါ အဲ့ဒါစာမှုတွေအချင်းမကုန်သေးနဲ့ဝိမှုတွေအချင်းမကုန်သေးနဲ့အဲ့ဒါနေမှုအတွက်လည်းအချင်းမကုန်သေးနဲ့ဒါကြောင့်မလို့ဦးဇင်းတို့အဲ့လိုမဖြစ်ရလေတော့ဒီမှာကြောင်းတိုက်တာအတွင်းမှာယောဂီများထိုင်ရနေရအာရသုံးဆောင်ရစင်တဲ့အဲနောက်တစ်ခါဦးဇင်းတို့အိစရာနေရအာလုံးစီစဉ်ဆောင်ရွက်ပေးထားတယ်ဆိုတော့တို့တော့အမှုကိစ္စနေအောင်နေနိုင်တဲ့များကိစ္စကိုများနေအောင်လို့ဒါကြောင့်မလို့ဦးဇင်းတို့ဒီမှာအားလ
ياجي نسوي مغزا نيران جوزا مغزا مياره بكوغا تياميانه بيان سيكان جا نمبر دي بي نو هي نور يا نمبر دي قالوا سغا تنسي نمبر دي بايل هي را سغا تنسي دي سغا دي مياني مي هي را جي را دو زنو تو دو بيان قالوا دي بيمان دي مو وين لا ري قاما لونوا سغا بيو مي شيبا دي را دي بيمان دي مو وين لا بي وين لا بي سوين ဒီစီရဆရာတော်ဗျာတွေမကြွလာခင်မှာဒီဥစဉ်တို့ငါးမိနစ်ဆယ်မိနစ်ရတဲ့အချိန်မှာတရားလေးနှလုံးသွင်းနေပြီးရင်နားမရှိနားဖို့ဗျာထမ်းမရှိထိုင်သူ့ချိန်နဲ့သူ့ပေါ့အတန်းနိုင်တော့ဒီဗိမာန်အတွင်းမှာလုံးဝစကားပြောခွင့်မရှိပါဘူးအဲတော့ဥစဉ်တို့ဒီဗိမာန်ကနေပြီးတော့ဘာအာရဝဒနာမြတ်လူခံသွားတဲ့အခါမှာလေလုံးဝစကားပြောခွင့်မရှိပါဘူးအာရဝဒနာမြတ်လူခံတဲ့အခါမှာလည်းပဲ စကားပြောခွင့်မရှိပါဘူးတယောက်စကားသိသိတယ်ဒါဆရာတော်ဗျာကြီးကပြောတာခင်ဗျားတို့စကားသိနိုင်တဲ့အသိစီးပြတယ်ဒီနေရာမှာလောကုတ်တွေလာမချုံနဲ့ဘယ်ကလာတာလဲဘယ်သွားတာလဲဘာလုပ်တာလဲဘယ်ကလာတာလဲအဲ့တော့ဘယ်နေသွားမှလဲဒါပြင်ဘယ်ပြန်မှလဲဘာလုပ်မှလဲအဲ့ဒါနေနဲ့အချိန်မကုန်နေနဲ့အဲ့ဒါမီးခဲ့ပြောခဲ့ဆိုခဲ့ဟဲဒါတွေကတော်တော်ပြောခဲ့တာကြီးများခဲ့ပြီတာကြောင့်မလို့ဒီနေ့တရား
ကစကားများတဲ့ပုဂ္ဂိုလ်ကတရားကြီးကျဲလာတယ်။စကားတွေများလာပြီဆိုရင်အယုတ်ကတရားကြီးကျဲလာတော့။ဟဲ့တော့ဟိုဘက်ခန့်ဝင်သွားပြလဲစကားတွေသွားပြလဲဒီဘက်ခန့်ပြောင်းစကားတွေပြောလိုက်။ဒါပေမဲ့ဖြစ်ပါတယ်နော်ဦးဇင်းတို့ဒီမှာအဲယောဂီထိန်းသိမ်းယောဂီဖွဲ့ပြီးလဲရှိပါတယ်။ဒီမှာဦးဇင်းတို့မြို့သားများအဆောင်မှုမြို့သမီးအဆောင်မှုဆောင်မှုတွေရှိပါတယ်နော်။အဲဒါဆောင်မှုတွေကအထူးကြီးကျယ်ပ
ni kau mesti ni, ayo yogi juga. Tu dah leh cium sih, jangan yogi malah nak siap siap. Eh, tu tu mengarah untuk lo bayi mana mama biomi sih ni. Dia lo gua bayi mana masa hari biomi light ni. Eh, lo sih gua yogi orang dia dia tiny. Kau biola dia sekarang ni, hari yogi mana nak siap siap tuan yang tu orang orang dhamman dari tiny. Dhamma sudah dia, underaya sudah, underaya itu. Tiada usia kau nak no. Show ini nyesu arah dia dah. Dan sihir je lu gua rasa lay dah. Tapi macam gua ni mana dek aja lor show ini nyesu arah. Hera zaman ni dia tanya tu orang tu semua, ada buku di dekat. Tiada melayan no, tiada usia kau nak no. Tapi yang elu di sini macam tu semua tiada sekian pilih kala, nausum ni macam tu, dua ni tu dia ni dia tau melayan. Hei, di mana udah nasi asal orang yang cakap dia yogi cinye, yogi ni wiyausa, wiyausa ni yogi. Abi miasi, kulo bima, tauman bima, niya. Bayang le dulu gua mati dilihat, memang ke dilihat, kerja kama pita jalan, no. Hei, dari dulu ada cukup usai bima. Hei, dah dan naik dulu, jatuh juara, loka lema, ni dulu, oje oje, kari, oje ni bima, suje ni sume, dah lulu miara, no. Hei, dah gua udah nu, segah tensi, payah. Hei, nada kata orang orang itu ni mah phone ni paling, no? Phone ni ada orang itu yang orang itu, ini dah tanah ni mah orang itu saya tanya ni, phone lama orang itu tunggu membeli, balas ni phone itu yang orang itu ada kepala. Hei, nampai jadi yogi ni kah, lebih leh sejak kah orang itu phone ni ada siapa mah apa ni ada hutong, no? Hutong ni ada bika piye? Dia tu mah ada lama lalu, sejak tu mah ada lama lalu tu mah bika piye? Tayo malu sendu, dia lupa kan, Hong Biodaya, Chong Jingai kita sihir sendiri, mian-mian kita dega dosen dosen macam Hong Bioba, jangan aje malu sendu Hong ni bu, baca apa, Chong Jingai kita jilo satu kelu, Biodaya sih, yang tu dah Biod, tayo sekarang ni mah dia sih mau, no, dia ni dia sih dah orang mah Hong ni time Biod ni, hehe, di Hong tu lama sih ni kong dua besar, tu orang tu Di mana laya jule menedok, niya jule menedok. Hera siapa gaya bapa le tu? Kemarau bihara, yida nabi do, tiada tanya, tiada naji. Di lengan ni mana lodo busun? Ari yogi ka, yida nabi do, ara acuil laju ane duduwe. Di beri tu ma lihat dia lema, siapa gaya dalih mai dengan, no? Hera jamulah tu orang uzen tu,
ကိုနေတဲ့ကာလအတွင်းမှာအပြစ်ကင်းပါစေခြင်းဒါသိရေးကြီးတယ်နော်အဲဒါကြောင့်ဦးဇင်းတို့ပြောကြရှိတာပြောပြီးရနေဖုံးလေးပေးထားလိုက်တော့နောက်တစ်ခါဦးဇင်းတို့ထုတ်သည်ဖြင့်ကျိုးစုံညာအိတ်ချိန်မှာဒီကတရားပြီးသွားပြီပြီးသွားရင်ရှင်တော်နဲ့မှာအင်တာနက်တွေတုံးလာတယ်ဒါလည်းထူးဆောင်ခြင်းပေးပါဒါကြောင့်လဲဆိုတဲ့ခါကျတော့သူတို့ကတော့နေရတဲ့ကာလကခဏလေးအတွင်းဒီအပြင်းအာယုန်တွေကမှမြားလာပြီဆို
Puman lewe alulu dia khamaga. Di alulu dia malah semua damu ane lah. Yogi dia soga udunu shibadi lah kayu birane. Alu alu gampu guru pihat wabi. Tengah jidro jemu siaro biayi aku mahapunai umhatah biro. Kamiaro biar dia wujud. Kandane masane niane sebiar. Ada masafir ya babole suikuga. Ida tanari yaula bisure kajero ora yaula dia khama. Niane se na wujuda. Niannya sahaja, niyan alukku, tahu ya, cinta biro alulunya, ah, juda ya me. Tahu mimi ya segu mimi alul malai lai pane. Hera segu lula ya, phone itu ni me, dah jasih dah tu ni me, biama awun ni wen lah me, dari mami tua me. Hera biama dengan jenis gari biomi me, sumi me. Hera soye cinta tua, cila dia kaya, cuma kuni ni pi tua le. Tanya mereka itu nara kamera itu layan siapa yang ni naik jen? Alat resin lima senyap kemudian sahijen. Tahu tu no, ini ada nara yang memberi beberapa itu no yogi resinya kemudian yang aneh jalan punya no. Hei, tanya alat resin, jadi itu tiada miada resin lima senyap kemudian sah punya. Jadi resinya kemudian sah punya apa ni? Tanya kamera, jasih soalnya, lalu naik. Hei, nak iri apa gule? Nimiasi. Huraga, layang tanjat tua. Iri apa liva nimiang buda yami. Tiada gua tanjai de, sanya yang layang ni layde. Hei, ada tanjai, sanya dah ni layang layde. Allah ni cium kau ni. Senyap sah de cium, senyap ni sah bilai. Mena kencing ya tu kau ni cium, kau tu jang yi dah itu macam isi wale. Rasa senyap ni ni layu berasa cium, senyap ni sah bilai. Nah, thayne kama, thama dalih kuga, utiyat dan sijing thayne suraga. Tis, yadi selare kama, senyang kemudian ane itu, iyogya thayne mumbuluero, no? Hei, ma iri abu, mamiya dalih kayero, karena ma kaiga duka dia pihalare. Tiada kaiga duka uga, mishuma nai, naga sridiga duka dia pihamiro, piham pihalare. Hei, ra balle sura kayero, kuye, ni de ni mutai muma, mamiya dalihga. Senyap macam, no? Hei, rajam lu tu, tu tu biar lu tu, mana nganai gua awang lukan biar senyap kau mana saudara kau tu macam, no? Dia ni tu lewa ngawe dia thayne, biar nganai gua ni balu le sura saunya ma, ijenya wayung gua biar le sama ni ni, dah le biar, no? Hei, rasa saunya ma gua ni ku tau saya sih si tau gua cuma kita saunya biar lain lirik saya punya, tak senyap kau mana tu biar balik tu, no? Yang cina ma, teri lita ba. Pontong suai biru le, cahaya macam mana ni? Hei, nara kau tu no, muda yogi ni aja, kau tu no, sili tau cino, kongwa cino gule, di sini tu, sangat biru. Di luar sili tau cino, bayang sangat kena le, kau tu no, gua sama macam sili di tau lah. Tau lah le, gua mati, nanti dia balai di dia marga, dia hati ni kama, yogi cini, di mana luar le lomeng, anak mana wulit vali. Hari macam ni, yogi macam ni, nanti dia pilih tu, nausia biar yau. Tapi orang tu tu yang ada di saya datang macam tali gua shambiwa, sili tau cing, kongwa jenu le shambiwa. Tapi orang tu tu yang usen lo di pontong suai jenu le, pontong cemu kong madin le. Yang ini jenu ada segadai si, apa sangsi ingiri, yau baile. Mereka cila macam yogi ya ingiri thayne. Hei, di mana udin utam berada di mana Indole di titik kumparan, no? Hei, raga udin tu cangye, hei, terdah di mana yogi atau lawi, mianan cilaan dah Indole di titik apa, yogi, no? Tapi udin tu ini di Thailand, di mana udin tu bimana kita lawi, so law ni cium, dah law cium yang sikan hand tilad, tilad di, temari guci tu biar, temari di penyar dia guci tu biar, mana law ni cium tu, hara bodoh nak sampai ke mana law ni cium. Hari atau lari kemana? Lawli cium, tuallah. Hei, dalih usen itu,
ဥစ္စာပြပါဒါမှယောဂီအိန္ဒိတွေထိုက်တာပေါ့ဗျာနော်အဲတော့ဆောင်းစီအိန္ဒိတွေယောဂီဆိုတာကြီးကျင်နိုင်တယ်မကြီးရဘူးနားထောင်နေနိုင်လေနားမထောင်ရပါဘူးအဲတော့ဒီအနတ်နောက်ကိုလည်းမလိုက်ရဘူးအရသာနောက်လည်းမလိုက်ရဘူးတတိယဇာနောက်ကိုလည်းမလိုက်ရဘူးအာယုံငါးပါးကာမုန်တရားတွေကိုဖြတ်နိုင်နေမြတ်ဖြတ်နိုင်အောင်ကြိုးစားတဲ့အလုပ်တွေလုပ်နေတဲ့အချိန်မှာအာယုံနောက်ဟဲအဲ့ဒါမလိုက်ပါနဲ
เฮ้ยได้ยังไม่รู้สินุเอ็นดีไทยเนาะเฮ้ยได้ยังสินุเอ็นดีไทยเนาะเราเข้าสินุดูมีตายกี่มีอาเฮ้ยที่มาสินุตระกาเจอเราสินุดีมันลีดีมาเราจงว่าเลยที่มาเราเอากองการนี่เนี่ยสุดเลยเนี่ยต่อสินดีเลยถ้าเราพูดเลยสุดสุดเจ๋งเลยเบียดจีวุ่นละละสีเด็ดเนาะเฮ้ยได้เลยแบบไม่รู้บ้านเนี่ยเฮ้ยเราจีไรแต่เนี่ยยกี่ฮะมีเรื่องเอ็นดีไทยเนี่ยตัวนี้เป็นเนี่ยมันกูวุ่นเดียวว่าสากาสาบีเนาะเฮ้ยเราพูดเลยสุดมันลีดีเราม
ဒီကြီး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 ကြီ
داري خورها لدي ياري شيرا بي نو تيون سانسي اين دي يو باي لن هن نو لن اين نو جا نو نو جا جا شيرا بي هلا اوزنو ديما اوزنو چبه جي مان بي ماو هنان وان ما دان بي نو بي وين وان نو تيون اوزنو تونجا خوب بي سوين بلو من خانا قيزا سان يا نچه ديرا نو اوزنو دي بي مان مان يو بي يا جيمان دونجا خوالا بي خانا قيزا سان يو يا جيمان نچه خوالا دان بي مان مان يو زودا دونجا نچه جاري ما سيمن ديري اللولو چين يا ماري خانا قيزا سان يا مي سان يو بيرا نو جاو دي دان لا เฮ้นอเรอุซินโนตะเฉ็ดตีดาเนี่ยที่มาอุซินโนเสียรอจ่อไปแล้วเตียฮ้อดาปะเนาะเดี๋ยวจีมองตรงเนี่ยตันฉุเนี่ยคันนากิสายอกิเปจีมองเนี่ยตันฉุเนี่ยธรรมยงแท้ยอกิแท้เฮ้ตะเฉ็ดตีตัวเสียรอปะลินปอจั่วเตียสาดาอุซินโนจ้องต่ายเนี่ยดาสีกันเลยบาเมเฮ้จีมองตรงเนี่ยเข้าไปทายนี่เลยอ้อตัวนูอ่อๆบ่เข้าๆบ่ดาสีกันเพ่ยอกิเปเนาะ เออแต่อย่างมะลุซินโนจีมองตุนญะกะแต่โยคีฮ้อมยากะเราอุซินโนดิเดมาปุมันก็รอตีปิดาบะโยคีอะติเมียซินะดาลีเนี่ยแม่ทาบะเนาะโยคีอะติเมียกะเราอุซินโนมะนะปายตุนนายลีเซนกะบ่ลีมัดตินเอียทาเลยนูเดียวกูไปลีนายทุกิเซมินิตสวยดิบ่มาอะซอลีนายมัดตินเนี่ยอุซินโนนะเซงามินิตดิคณะกิตาซ้อมให้ฉิงยะมินิตนะเซคณะกิตาซ้อมให้ปุมันแล้นชอดตามินิต เออดาบิดาเนี่ยอุซินโนดีมาโรงงานเนี่ยซ้อมให้ไปแล้วลีกวนงาเวเตียะติฉิงถ่ายเนี่ยเออดาลีกวนงาเวไปแล้วอุซินโนอาระอลุกันพี่รอสัญญะกำนันลีชอบไปแล้ว6กวนกวนเตียะติฉิงถ่ายดาบิดาเนี่ย8นาทีกว่านาทีปริศาตรงแบบตะนันเตียะนาดาบิดาเนี่ยอุซินโนไอ้มาคณะกิจาซ้อมให้ยีชูบ่ดาดิคณะกิจาซ้อมให้ไข่นะเนาะเออซ้อมให้แต่ไข่อุซินโนไอ้มา10นาทีรอบนาฉิงยะ เซนายกันนี่ไปแล้ว12นาทีมาตีลายอยู่เนี่ยเตียถ่ายมั้ยอนุโมทนาเตียนามั้ยเฮ้ไอ้ชาติมาอุดรยีชูจิงไปถ่ายเลยสุดาก็มะเนอซ้ออีดิยีถ่ายชูมาตัวตัวตรงนายสังฆาตัวตรงนายอคันเนี่ยกัดเลยมิมิก็ดิว่าคันสุเลยส่วนเจนเนี่ยยกขึ้นมานอกเสียผิดดาตรีถ่ายไปเนาะตัวต่ําแม่ถ่ายได้เฉยนี้มาปกติน่ะลุกๆไปบาเฮ้เราอุดรยีชูจิงอ่ะ9นายเนี่ย10นายจะมาไปถ่ายเลย เออพี่เราอุดรนี่แหละบ้านจอยเลยเว้ย10นาที15รอบกันนี่ตนายมาตีนรอบนี่นายเว้ยรอบนายอยู่เว้ยตะชั่วนี่แหละไม่ไอ้ตักกูเนี่ยเลี้ยงชุบมาไปไม่ไอ้ตันเนาะเฮ้ดิว่านี่แหละไอ้ไอ้ถ้าไม่ชุบเนี่ยไม่ชุบတော့ตัวบาลุเลยสกาดิตัวไปห่อเฮ้อะอ่องนี่ไล่เลยถ้าไม่รู้อ่ะเนาะเฮ้อะอย่าบาลุอ่ะมาไอ้เฉยมาเลี้ยงชุบมาไปแล้วกูอำมักลีเนี่ยกูหนีไปป่ะตนายมาตีนน่ะดิโรงงานเนี่ยเปลี่ยนซ่าแม้ติเนี่ยนาน
ဒီပိုင်းရာသူလူတွေတင့်လျော်နေတယ်လမ်းလေးထက်လျှောက်ပြီးပေါ့ဟ
အဲ့ဒါပြီးတော့နေဦးဇင်းတို့ညခုနိုင်ရှင်းနိုင်ပုံမှန်အတိုင်းပဲတကူနိုင်မတင်းလောက်ဆိုရင်စောင်းနေမှာအလုံးအနိုင်ရောအဆောင်အတွင်းတွေကမီးတွေမိတ်ပြီးဘင်းကမီးတွေပဲပွင့်ထားပြီးပါဒါလည်းပဲအတူတူဆိုင်ပါဦးဇင်းတို့တကူအဆောင်ကထွက်လာပြီဆိုရင်အတွင်းထဲမှာရေတွေပွင့်နေသလားမီးတွေပွင့်နေသလားခါရဲစက်ကန်နော်အဲ့ဒါဦးဇင်းတို့မန်လေးမှာတော့ဦးဇင်းမရောက်ရုပ်ကြီးအဲ့ဒါတန်ရိုက်အဲ့
ကိုယ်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 
بيشين الديار دلائمه بيشين الديار لولو لائمه ها بيشين رو الديار ما لولو لائمه هذا نونو جا جا تتو جا جا شيام وريا لي ثابي رو اللولو بيبا إني نو جا أسامجي هذا أسامجي ده آراغي ساقو دي ماوزن نو دندن ليو با آنزن نيران سيزن ثانه بيوزن ناقا أسام نيما آراغي ساقو چهم كونه لو بيو แล้วอาราบอดนะเนี่ยลูกกันเนี่ยคํามาเลยเว้ยอุเซนโนที่มาบุเวสนิဖြစ်ပါတယ်ဖြစ်တဲ့တည်းကြောင့်မလို့ကိုယ့်ရဲ့ဘဝိပကံเนี่ยမှာကိုယ်အလိုရှိတယ်လို့အဲချမ်းသာတယ်လို့ရှိသွားလို့ခံနိုင်ပါတယ်အာရာ၃ဆောင်ပြီးတဲ့ခါမှာပကံเนี่ยမှာဟင်းနေကျန်နေတာဆွန်းနေကျန်နေတာမဖြစ်ပါဘူးလေဒါလည်းပဲသူသူဆိုင်ပြီးတော့ခံပြီးပါဘယ်အောင်လဲဆိုတဲ့ခါကျတော့အလုံးတန်တန်ရှင်းရှင်းတည်တည်ရဲ့အာရာ
Aragisa, Sadwa Negara, Chim Yai, Komukanone. Dima Aungali Luka, Nidali Luka, Jane a Chim Buri. Tamil Arari, Tonsonari, Dari Wu Tushan, Biba. Taya, Asamaji. Mugisa, Yare Pugwale, Diam Yane. Sahari, Tim Yani, the Pugwale, Diaya Wumale. Indirect, Kimani, the Pugwale, Diaya Wumale. Hadivaga, E. the Pugwa Dogale. ตุ๊ดตั่วเตียยาวหมดเลยเตียอารากิสะเนี่ยฉิงนี่กုံပြီးတော့အစားတောင်းเนี่ยအချိန်ကုန်ရုပ်ကြီးရလဲတရားရောက်ပါတယ်ဟဲတရားမလို့ကြောင်းလို့ဟဲဒီဘက်ကတယောက်ချင်းနေတယောက်ထဲနေတော့တရားပါဗျာနှစ်ယောက်နေစကားတွေပြောပြသွားတယ်လာတော့ကတော့ဓမ္မမိတ်ဆွေချင်းအများကြီးလာကြပါတယ်ဟဲလာတဲ့ခါမှာဘယ်လိုနည်းနဲ့ပဲကိုကလာခဲ့လာခဲ့ဩငါတယောက်တည်းဆိုတာငါတရားရောက်လို့မဟေ့မေကောင်းကျေးဇူးနေပါ အဲ့ဒါယောဂီအချင်းချင်းစူပေါင်းပြီးတော့လာတယ်ဆိုရင်ရှင်သူဆယ်ယောက်ဆယ်တယောက်၃ယောက်အတွက်၂ယောက်အတွက်လာကြတယ်ဘယ်လိုပဲလာခဲ့လာခဲ့တယောက်တည်းခံမှာတော့တယောက်တည်းနေနိုင်အောင်လေ့ကျင့်ပေးရမယ်အတ္တာတိပတိမိမိကိုယ်ကိုကြီးမှုထားပါငါတရားဟိတာလာတဲ့ဆိုတာတရားရရှင်လာခဲ့တာဟာတကယ်ချင်းနေမိတ်ဆွေဘက်ကိုအစားတောင်းတဲ့အချိန်ကုန်မှုအဲဒီဘက်ကအိပ်ဖို့ပျော်ဖို့လာတာမဟုတ်ဘူးအတ္တာ
هذا أدى دبليد هذا دمى دبليد تيارو جيمو تايا تيارو سنو تيار تايني ما تايما تيار ناريشي ما نابا تيما دمى داري سيغاني دان تيار دمى نايو ما داويدا كو بيدا بيتا نا هذا نزني باندو مارا وزنو للا غيراري نايشي وانشي نو تيما ديما يودا كاما ديار بيدا نزني لي تاين اللولو جي تيبيو بياما مياني نو هذا يوم الوزنو دمى دبليد تيارو جيمو تابا เสรอบยายะธรรมอตันตะนี่แหละนายะเมจิตรโยยะธรรมนั้นเสรอบยายะธรรมอตันตะไถ่ห่อได้ยายะแหละนายะเมนาจาได้คําอุซินโนที่มาอลุเตนเนี่ยนาได้เฉยมาอลุเตนโนชาลีจุดาไปแล้วนาไปอลุปิเตยะนาได้เฉยมาตะเก็ดเตยะธรรมนาขันนันได้ไปอลุลุไปโลกะติปิโลกะยิโยจิมุทาบาเฮ้อโลกะยิโยจิมุทาบาแล้วจังอุซินโนดาโลกะยิโยจิมุทาบาก็อ๋องอก เมียนနိုင်စွန်းရှိတဲ့ပုဂ္ဂိုလ်တွေကငါတို့ကိုကြည့်နေမှာပါလားပြင်ရရတဲ့ပုဂ္ဂိုလ်သူတော်ကောင်းကြီးတွေကသူတော်ကောင်းတို့ကိုလှမ်းကြည့်နေမှာဟာယောဂီကယောဂီကိုကြည့်နေတရားတွေမြန်ထိုင်နေလားတရားသူရဲ့စိတ်တွေကလည်းဘယ်လိုဖြစ်နေတယ်လဲသူတော်ကောင်းကြီးတွေကလှမ်းကြည့်ရင်သိတယ်လေဗျာနော်
เฮ้นอกจากอ๋อวิญญาณสัตว์เนี่ยเราจิญญูนี่ละมาละสังยานี่เราปกุฎีอาจิญญูนี่ละมาละเฮ้ที่มาตุลาโนที่มาสิมาอีหยงเพื่อจะใช้ชาวตัวไปได้สังสังจิญญูวิญญาณสัตว์เนี่ยจ้าเฮ้นอกจากอุตุนี่เชื่อเปลี่ยนเนี่ยวิญญาณสัตว์คนนี้ต้องได้ชิวตัวปริตติเดชีเฮ้ยเราเนี่ยเดินเราจะไม่รู้จักลุมาเดชีไหมอ๋อมารู้มิมิโก้จอมปิวปิโร กูดูลงนี่เลยบุกเลยน่าเสียมพิบัติเนี่ยมิมิโก้จอมพิบิโร่กูดูที่อะไรตัวบ่ดีแต่เสาร์วันนี้ดิบดีต้องมาเรียมาไงถ้าท่านน่ารักสุดละก็เดียร์ยาจิโร่ลากเรศสุดละคุณยารู้มิมิโก้กูรู้จิมูทับยาซาเดียวุสยานิดียาทันเดียตัวเดียลาเดียไม่ชิลุงอาลารามุกุเฮเดียร์ยาจิโร่ลากเรศสุดละสิกลิวรามเบียวสินเนี่ยดาดิบดีมิมิโก้จิมู ธรรมะดิบดีเดียร์เราจิมูทาโลกาดิบดีโลกาอีโรจิมูทาว่ามันนักเองลีกเวงอาเวตธรรมะอันตันธรรมะดิเดียร์ในนั้นเลยไหมเนาะเฮ้ยเราดิบดีต้องมาลีนาบิโรเดียร์อันดูเด็กปุ๊กว่ามันน่ะอาทุ่ยยันนี่ยันนี่มาเลยยันนี่อาทุ่ยมันน่ะยันนี่เนี่ยพิบยันเนี่ยไม่จำมากิลิตาจำก่อนว่าเจียนอะไรบ่เบียเฮ้ยเดี๋ยวมาดิบดีต้องมาลีนาบิโรเดี๋ยวเราโน้ตินู ไล่หน้าจินตงบุญเช่าเช่ากันหรอมุกิสามมียาวันเนี่ยเฮ้ยเราที่ว่ากันสกัดเรื่องมียาวันเนี่ยสกัดเต็มที่เอ็นเดรีเลียทัยปาร์ดิสองนี้เองนุนูจะจะสีบาร์ดิเฮ้ยเราสามต้องเดินเลยเชื่อมกุมารเนี่ยสามจีเตียวทีนินนายอ๋อเตียลงนู่นเนี่ยปีบาร์ดิเฮ้ยยองกิโรยไล่หน้าจินตงบุญยาเฮ้ยที่ว่ากันสิ่งเงี้ยเช่าเช่าสุดมาวัน เฮ้ดีเวก้าสิ่งเงี้ยชอบเชื่อสุดมาวันเฮ้ดีเวก้าเรื่องที่เราดีมาเชื่อบาดีเราดีแทงกูได้เลยดีแล้วแต่จะต้องหนาวจูดาเฮ้ดีเวก้ามีมีกูจิมูตาแต่มาดีเวก้าเดียร์เราจิมูตาโลกาดีเวก้าโลกาอีกูจิมูตาเบียร์ดีเวก้าต้องมาลิทากาสั่งเลยจูดาพ่อเมียอาตุจาวาสูรุไตโนยเนตาดูต้องยิงคอเกิดสิ่งที่มาสามมุมยาตาวันเปียเชนเนี่ยมีดาสามมุมอุ้มมองมองเออุคิมมองเออุ้มมองเอเสียจ้าบี